အလုံးပဲမင်္ဂလာပါဗျမိတ်ဆွေပေါင်းချမ်းမှချမ်းသာရှိကြပါစေဗျကျွန်တော်ဒီနေ့ဒီ channel ကမြန်မာနိုင်ငံနဲ့ပတ်သက်တဲ့သမိုင်းဆိုင်ရာစိတ်ဝင်စားစရာအကြောင်းအရာတွေမြန်မာစာပေလောကနဲ့ပတ်သက်လို့လေ့လာသင်တဲ့တည်ထားသင်တဲ့အကြောင်းအရာတွေဘာသာရေးနဲ့ပတ်သက်လို့စိတ်ဝင်စားစရာတည်ထားသင်တဲ့အခြေအနေတွေပြီးတဲ့အခါမှာဒီဝိညာဉ်လောကနဲ့ပတ်သက်လို့စိတ်ဝင်စားစရာအကြောင်းအရာတွေကိုမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်။အခုလက်လုံးမှာတော့နိုင်ငံတကာရေးရနဲ့ပတ်သက်လို့အဓိကတာမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်ဗျ။ Okay ဒီနေ့တင်ဆက်ဖို့စီစဉ်ထားတဲ့အကြောင်းအရာကတော့ကျွန်တော်တို့ထုံစံတိုင်းပါပဲ။ Israel နဲ့ Palestine, Israel နဲ့ Hamas တို့ရဲ့အခြေအနေနဲ့ပတ်သက်လို့ကျွန်တော်တို့လေ့လာဖမိတည်ရှိထားသမျှအကြောင်းအရာတွေကိုမျှဝေပေးမှဖြစ်ပါတယ်ဒီလိုမျှဝေတဲ့နေရာမှာကျွန်တော်အနေနဲ့ဘာသာတစ်ခုလူမျိုးတစ်ခုနိုင်ငံတစ်ခုဖွဲ့စည်းတစ်ခုကိုရည်ရွယ်ဥတီတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ရရှိတဲ့သတင်းသီးသန့်ကိုသာမျှဝေတင်ဆက်ပေးခြင်းဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာရဲ့ခေါင်းစဉ်ဒီမှာတော့ကုလသမဂ္ဂနဲ့ Israel ပြီးတော့ Israel နဲ့ American ပြီးတော့ Israel ရဲ့အခြေအနေအခုဒီပြစ်စင်ပေါ်မှာအခြားနိုင်ငံတွေရဲ့သဘောထားအခြေအနေစိတ်ဝင်စားစရာသတင်းတစ်ခုပြီးသွားတော့ဂါဇာရဲ့အခြေအနေစသဖြင့်မျှဝေတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့ကုလသမဂ္ဂနဲ့ Israel ရဲ့အခြေအနေပါကုလသမဂ္ဂအထူးထူးညီလာခံက Israel နဲ့ဂါဇာကမ်းမြောင်ဒေသက Palestine Islamic အုပ်စု Hamas တို့အကြားပြည်ပကကိုတုံ့ပြန်မှုနဲ့ပတ်သက်ပြီးမှာအရေးပေါ်အထူးစီဝေးကျင်းပခဲ့ပါတယ်အဲဒီစီဝေးကို New York ကကုလသမဂ္ဂရုံးချုပ်မှာစတင်ခဲ့တာဖြစ်ပါတယ်ကာဇာရေးနဲ့ပတ်သက်ပြီးတော့အော်တိုဘာ24ရက်နေ့မှာပြုလုပ်တဲ့လူမျိုးရေးအစည်းအဝေးမှာကုလသမဂ္ဂအထူးအမှုချုပ်အန်တိုနီယိုဂူတာရက်စ်ကဟာမတ်စ်တို့ရဲ့ Israel ပေါ်တိုက်ခိုက်မှုဟာအကြောင်းမဲ့ဖြစ်ခဲ့တာမဟုတ်ဘူးလို့ပြောကြားတဲ့အပေါ်ကို Israel တန်တမန်အဖွဲ့တွေကဒေါသထွက်ခဲ့ကြပါတယ်။ Palestine တွေက56နှစ်ကြာချုပ်ကင်ထားတဲ့သိမ်းပိုက်မှုကိုခံခဲ့ရတယ်သူတို့အကြက်တဲအတွက်နိုင်ငံရေးအဖြစ်တစ်ခုရဖို့မျှော်လင့်ချက်တွေပျောက်သွားပြီးကာဇာမှာနိုင်ငံလူသားချင်းစာနာမှုထောက်ထားခြင်းဥရီတွေကိုတိတိတသာချိုးဖောက်နေကြတာကိုအန်အော်တုံလုံးမိတယ်လို့ဆက်ပြောခဲ့ပါတယ်။ကုလသမဂ္ဂအတွင်းမှုချုပ်က Israel နဲ့ Hamas နှစ်ဖက်စလုံးကအရသားတွေကိုလူသားတိုင်းတစ်ဖွဲ့အသုံးချနေတယ်လို့ပြောကြပြီးနှစ်ဖက်စလုံးကိုရှုတ်ချခဲ့ပါတယ်။ကိုယ်ပိုင်ယုံကြည်မှုစန့်ကျင်ရေးမွတ်စလင်စန့်ကျင်ရေးနဲ့အမုန်းပွားမှုမျိုးစုံကိုစန့်ကျင်တဲ့အင်အားစုတွေဘက်ကရပ်တည်ရမယ်လို့ဆက်ပြောသွားခဲ့တယ်လို့အဲ့ဒီထဲမှာဆိုပါတယ်။ Hamas တွေရဲ့တိုက်ခိုက်မှုကလက်တီးပွားနဲ့ကင်းကွာပြီးထွက်ပေါ်လာတဲ့တိုက်ခိုက်မှုမဟုတ်ဘူးဆိုတာကိုလည်းအတိအမှတ်ပြုဖို့အရေးကြီးပါတယ်။ပါလက်စတိုင်းတွေကအသိပိုက်ခံပွားနဲ့မွန်းချက်စွာနေထိုင်ခဲ့တာ56နှစ်ကြာပါပြီ။သူတို့မျိုးကိုခြေချနေထိုင်သူကတဖြည်းဖြည်းဝါမျိုးနေတယ်။အကြမ်းဖက်မှုတွေကဒုက္ခပေးနေတယ်လို့ပါလက်စတိုင်းကရှုမြင်နေကြတယ်လို့ပြောကြားသွားပါတယ်။အဲ့လိုပြောကြားချက်ပေါ် Israel နဲ့ကုလသမဂ္ဂတမ္မတ် Israel နိုင်ငံရဲ့ကုလသမဂ္ဂဆိုင်ရာတမ္မတ်ကဒေါသကြီးတုံ့ပြန်ခဲ့ပြီးတော့ Mr. Guterres ကိုယာရုကနေနှုတ်ထွက်ဖို့တောင်းဆိုခဲ့ပါတယ်။အဲ့ဒီအပြင်ကုလသမဂ္ဂအတွင်းမှုချုပ်ကို Israel ကိုမထောက်ခံတဲ့ပြောဆိုချက်တီကြောင့်ကုလသမဂ္ဂကိုယ်စားလှယ်တွေကိုပြည်ဝင်ခွင့်ဗီဇာထုတ်ပေးမှာမဟုတ်ဘူးလို့ Israel တန်တမန်ကပြောကြခဲ့ပါတယ်။24ရက်နေ့က Israel ရဲ့ပုံကျဲတိုက်ခိုက်မှုကြောင့် Palestine မှာရောက်နေတဲ့ကုလသမဂ္ဂဝန်ထမ်း6ဦးသေဆုံးခဲ့ရတယ်ဖြစ်ပါတယ်။ဂါဇာကမ်းမြောင်ဒေသကို Israel ပုံကျဲမှုတွေအတွင်းမှာကုလသမဂ္ဂဝန်ထမ်းတွေသေဆုံးခဲ့တာဒီ6ဦးအပါဆိုလို့ရှိရင်စုစုပေါင်း35ဦးရှိခဲ့ပြီဖြစ်ပါတယ်။ဟုတ်ကဲ့နောက်ခေါင်းစဉ်တစ်ခုအနေနဲ့ကတော့ Israel အရှင် American ဆိုတဲ့ခေါင်းစဉ်အောက်ကနေကျွန်တော်တို့ဖတ်မိတဲ့သတင်းလေးတွေကိုမျှဝေပေးမှာဖြစ်ပါတယ်အလုံးစုံပြစ်ခတ်ရစဲရေးမဟုတ်ဘဲနဲ့လူသားချင်းစာနာမှုအကူအညီတွေကိုဝင်ရောက်လာနိုင်အောင်အချိန်တိုပြစ်ခတ်ရစဲရေးကိုပဲထောက်ခံထားတဲ့အမေရိကန်ဦးဆောင်တဲ့ဆုံးဖြတ်ချက်အသစ်ကိုကုလသမဂ္ဂလူမျိုးရေးကောင်စီကထောက်ခံပေးဖို့အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ကအစောပိုင်းကပြောခဲ့ပါတယ်အခုချိန်မှာပြစ်ခတ်ရစဲလိုက်တာဟာမတ်စ်တီအတွက်သာအကျိုးကျေးဇူးရတော့မှာဖြစ်တယ်လို့မြို့သားလူမျိုးရေးကောင်စီပြောခွင့်ရပုဂ္ဂိုလ်ဂျွန်ကာဘိုင်ကသတင်းထောက်တွေကိုပြောခဲ့ပါတယ်အစ္စရေးနိုင်ငံကဟာမတ်စ်သွေးကြောအုပ်စုကိုလေကြောင်းကပုံကျဲတိုက်ခိုက်နေချိန်မှာလူသားချင်းစာနာမှုအရာအကူအညီတွေဝင်ရောက်နိုင်အောင်တိုက်ခိုက်မှုကိုအချိန်တိုချက်နှာခွင့်ပြုဖို့ပဲစဉ်းစားနေခဲ့တဲ့ပုံစံမျိုးပြောသွားခဲ့ပါတယ်။အော်တိုဘာ18ရက်နေ့ကစပြီးတပတ်အတွင်းအရှေ့လေပိုင်းမှာရှိတဲ့ American စစ်စခန်းတွေ10ချိန်နဲ့မနည်းတိုက်ခိုက်ခဲ့ရပြီးစုစုပေါင်း24ဦးကျော်တန်ရာရထားခဲ့ပြီလို့ဆိုပါတယ်။အိုဘားမားကတော့ဒီစစ်ပွဲနဲ့ပတ်သက်ပြီးတော့လူတက်မှုအသက်ဆုံးရှုံးမှုကို group ခရုမပြုဘဲနဲ့ Israel ရဲ့ဘလူးစစ်ဖက်နီးပြပါမျိုးကမဆိုးအဆုံးသတ်မှာပြောင်းပြန်အကျိုးခံစားသွားရမယ်လို့ပြောခဲ့ပါတယ်။ပြီးတော့ Hamas စစ်သွေးကြောအဖွဲ့အဓိကဦးဆောင်သူ2ဦးနဲ့ပတ်သက်ပြီးသတင်းပေးနိုင်လို့ရှိရင်ဒေါ်လာ10မီလီယံစုငွေချိမြင့်မယ်လို့ American စစ်ဖက်ကထုတ်ပြန်ထားပါတယ်။ American ကအလိုရှိနေတဲ့အချက်ပဲတမားက Hamas စစ်သွေးကြောအဖွဲ့ကိုပူတောင်းပူတွဲတည်ထောင်သူဖြစ်ပါတယ်။ထုတ်ပြန်ချက်မှာအဲ့ဒီ
အဓိကခေါင်းဆောင်နဲ့ပတ်သက်တဲ့အချက်လက်တွေကို Signal နဲ့ Telegram တို့ကနေသတင်းပေးနိုင်တယ်လို့လည်းဆိုပါတယ်။တစ်ဖက်မှာက Israel ရဲ့အခြေအနေပါ။ Israel အခြေအနေကတော့ Gaza ကမ်းမြောင်ကိုမြေပြင်ထိုးစစ်ဆင်နွှဲသွားမှာဖြစ်တယ်လို့ Israel ကောက်ွယ်ရေးတပ်ဖွဲ့အစည်းချုပ်ဒုတိယဗိုလ်ချုပ်ကြီးကသတင်းစာရှင်းလင်းပွဲမှာအတိအပြီးပြောကြားထားပါတယ်။မြေပြင်ဆက်ဆင်ရေးအတွက်အစင်းနှင်းဖြစ်နေပြီဆိုပြီးတော့နောက်တစ်ဆင့်နိုင်ငံရေးဆိုင်ရာအကြီးအကဲနဲ့တူဆုံးဖြတ်ချက်ချသွားမှာဖြစ်တယ်လို့ဆိုပါတယ်။ကစားကမ်းမြောင်နီးမှာသတင်းစာရှင်းလင်းပွဲကျင်းပပြီးတော့အစ္စရေးကာကွယ်တပ်ဖွဲ့စေအိုးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးကမြေပြင်စစ်ပွဲဆင်နွှဲမဲ့အခြေအနေကိုရှင်းလင်းပြောဆိုခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းအခုနောက်ဆုံးထွက်လာတဲ့သတင်းတွေမှာတော့ American Liga စနစ်တွေလေကြောင်းရန်ကာကွယ်စနစ်တွေကိုအစ္စရေးမှာပြည်စုံလုံလောက်အောင်တပ်ဆင်ဖို့အတွက်အချိန်ယူရအောင်မှာမလို့မြေပြင်ထိုးစစ်တွေကိုခေတ္တရပ်တန့်ထားမယ်လို့ဆိုပါတယ်။ American တောင်းဆိုမှုကြောင့် Israel ကမြေပြင်ထိုးစစ်တွေကိုရပ်တန့်ထားမှာလို့သူတို့ကပြောပါတယ်။ဦးစီးချုပ်ကတော့မြေပြင်ထိုးစစ်တွေကမဟာဗျူဟာတုံ့တက်မှုကြောင့်ကြန့်ကြာနေရတာလို့လည်းတစ်ဖက်မှာပြောကြားထားတာရှိပါတယ်။တိတ်မကြခင်ကပဲအစ္စရေးလီဒါကဆီးရီးယားနိုင်ငံအလက်ပိုအပြည်ဆိုင်ရာလေးစိတ်ကို၄ချိန်မြောက်ဒုံးမြန်နေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။ဒါကတော့အစ္စရေးနိုင်ငံရဲ့လက်ရှိအခြေအနေတွေပါ။အဲ့တော့အခုဒီဖြစ်စဉ်နဲ့အခြားနိုင်ငံတွေရဲ့သဘောထားအခြေအနေတွေကိုပြန်ကြည့်လို့ရှိရင်နိုင်ငံအလုံးမှာမြို့ကိုခုခံကာကွယ်ပိုင်ခွင့်ရှိတယ်ဒါပေမဲ့အစ္စရေးနိုင်ငံအနေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေကိုလိုက်နာပြီးအရသားတွေရဲ့ဘေးကင်းရေးကိုကာကွယ်ဖို့လည်းလိုအပ်တယ်လို့တရုတ်ထိပ်တန်းတန်တမန်နဲ့နိုင်ငံခြားရေးဝန်ကြီးဝန်ကြီးကအစ္စရေးနိုင်ငံခြားရေးဝန်ကြီးအလီကိုဟင်ကိုပြောခဲ့တယ်လို့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။တစ်ဖက်မှာကတော့ပြင်သစ်သမ္မတကအစ္စလာမ်နိုင်ငံတွေကိုမဟာမိတ်ပြုထားတဲ့ဟာမတ်စ်တွေကိုနိုင်ငံတကာစုပေါင်းတပ်တွေတိုက်ခိုက်သင့်ပြီလို့ပြောခဲ့တယ်လို့ဒီအစ္စရေးရဲ့တိုက်ပွဲတိုက်ခိုက်မှုတွေမြေပြင်ထိုးစစ်တွေနဲ့ပတ်သက်လို့လည်းညှာတာနေစရာမရှိဘူးလို့ပြောကြခဲ့ပါတယ်။နောက်တစ်ယောက်ကတော့တူရကီသမ္မတအထူကန်ကရှီလက်ပိုင်းမှာပြည်ပကတွေပြင်းထန်နေပြီးဂါဇာကမ်းမြောင်မှာအရသားတွေထိခိုက်သေးဆုံးမှုပိုများလာနေတယ်လို့ရုရှားသမ္မတဗလာဒီမီယာပူတင်နဲ့အင်္ဂါနေ့ကဖုန်းခေါ်ဆုံမှုတွင်ပြောခဲ့တယ်လို့ဆိုပါတယ်။တူရကီအနေနဲ့ကတော့ဒေသတွင်းတည်ငြိမ်ရေးအတွက်ဆက်လက်ကြိုးပမ်းတော့မှာဖြစ်တယ်လို့ပြောကြခဲ့ကြောင်းလည်းသိရပါတယ်။အခုတောင်ကတော့ပါလက်စတိုင်းတွေကိုထောက်ခံဆန္ဒပြပွဲပြုလုပ်နေတဲ့မလေးရှားနိုင်ငံကမြင်ကွင်းနေဖြစ်ပါတယ်ကတ္တန်နိုင်ငံကဟာမတ်စ်ဘွဲ့တွေကိုငွေကြေးထောက်ပံ့ကူညီပေးနေပြီးတော့ဟာမတ်စ်ခေါင်းဆောင်တွေကိုခလုံးဝင်ပေးထားတယ်လို့အစ္စရေးနိုင်ငံရဲ့ဝန်ကြီးကအော်တိုဘာ24ရက်နေ့ကချိန်မှတ်ခဲ့တဲ့ကုလသမဂ္ဂအစည်းအဝေးမှာပြောခဲ့ပါတယ်ဟာမတ်စ်ကငွေကြေးထောက်ပံ့ပေးပြီးခေါင်းဆောင်တွေကိုခလုံးဝင်ပေးထားတဲ့ကတ္တန်နိုင်ငံကအဲ့ဒီအဖွဲ့ကိုဩဇာလွှမ်းမိုးမှုရှိတယ်လို့ဂျမ်ဖက်သမားတွေဖန်ဆီးထားတဲ့ဇာကန်တွေချွင်းချက်မရှိလွတ်မြောက်ဖို့အတွက်လဲဆွမ်းဆောင်နိုင်ပါတယ်နိုင်ငံတကာတိုက်ပွဲကကာတာကိုအဲ့လိုလှုပ်ပြီးတောင်းဆိုရမှာဖြစ်တယ်လို့သူကပြောခဲ့ပါတယ်ကာတာဝန်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးဖြစ်သူကတော့ဒဇာကန်ကြီးလွတ်မြောက်ရေးနဲ့တင်းမာမှုရောကြရေးအတွက်နီးလန်းတွေရှာကြံစ조사နေခြင်းမှာအစ္စရေးရရှိအချို့ရဲ့စွပ်စွဲချက်ကိုအော်တုံ့နှုတ်မိတယ်လို့သူကပြောခဲ့ပါတယ်လူသက်ဆိုတာကတမုဒ္ဒကာကွယ်ဆွမ်းဆောင်ရမှာဖြစ်တယ်အခြားတနေရာမှာအယက်သားတွေကိုတပ်ဖြတ်တာကိုတော့ပြစ်တင်ရှုတ်ချပြီးတော့နောက်ထပ်တနေရာမှာအယက်သားတွေကိုတပ်ဖြတ်တာတရားမျှတပဲလို့မြတ်တာပါတယ်လို့ပြောဆိုခွင့်ပြုဖို့လက်ခံနိုင်စရာမဟုတ်ပါဘူးစံဒီပြိပခနဲ့ပတ်သက်ပြီးစံနှုန်းတစ်မျိုးနဲ့ gain တွေဖြည့်ရှင်းတာကိုကာတာကလုံးဝကံွယ်ပေးချတယ်လို့ပြောသွားခဲ့ပါတယ်ယူရန်နိုင်ငံရဲ့ဝန်ကြီးကတော့ကုလသမဂ္ဂလူ့ခွင့်ဆိုင်မှာမင်းကြီးထံကိုစာရေးသားရမှာစီယိုမာရီအစိုးရကပါလက်စတိုင်းတွေရဲ့လူ့ခွင့်ကိုစိုးရွားစွာစနစ်ကျချိုးဖောက်ခြင်းကိုရှုတ်ချပြီးတော့တီယူရန်ကကုလသမဂ္ဂအနေနဲ့အကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်မှုနဲ့စစ်ပွဲဖြစ်ပွားနေကိုထိန်းချောင်းမှုခြိလှမ်းတွေလှုပ်ဆောင်ရန်မျှော်လင့်တယ်လို့ဆိုပါတယ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကိုထည့်သွင်းစဉ်းစားဖို့လည်းတိုက်တွန်းခဲ့ပါတယ်အခုဒါကတော့အစ္စရေးနဲ့ဂါဇာနီးမှာတက်ဆွဲထားတဲ့အီဂျစ်အမှတ်လေးတက်မှာရဲ့အစီအစဉ်ပြင်ဆင်ထားမှုကိုတွေ့ရတာဖြစ်ပါတယ်အခုဒီပုံကတော့လက်ဘနွန်မှာဟစ်ဘိုလာအစ္စလာမစ်ဂျီဟန်နဲ့ဟာမတ်စ်ခေါင်းဆောင်တွေတွေ့ဆုံပြီးဂါဇာအရေးဆွေးနွေးနေကြတယ်ဆိုတဲ့ပုံဖြစ်ပါတယ်စိတ်ဝင်စားစရာကောင်းတဲ့သတင်းတစ်ခုပြောပါမယ်ဒါကတော့အခုဒီပုံကိုကြည့်လို့ရှိရင်တွေ့ရပါလိမ့်မယ်ကုလသမဂ္ဂလုံခြုံရေးကောင်စီမှာအစ္စရေးခဂါဇာမှာအရသားတွေပါမကြမ်းဘုံကျဲတိုက်ခိုက်ခဲ့တဲ့အကြောင်းရင်းကိုအစ္စရေးကိုယ်စားလှယ်ကရှင်းလင်းပြသတဲ့နေရာမှာသူတို့ရဲ့တိုက်ခိုက်ခံခဲ့ရတဲ့တတိကံနေနဲ့ဒီဟာကိုပြပြီးတော့ပြောဆိုရှင်းလင်းခဲ့ခြင်းဖြစ်ပါတယ်ဟုတ်ကဲ့ဂါဇာရဲ့အခြေအနေကတော့ဂါဇာမြောက်ပိုင်းမှာရှိတဲ့စစ်အုပ်အနေနဲ့ကလောင်စာစီတူလောင်မှုက82နာရီအတွင်းမှာကုန်ဆုံးသွားနိုင်မှာရှိတယ်လို့ဆေးဝါးဆိုင်ရာဌာနရဲ့ဒါရိုက်တာကဝါရှင်တန်ပို့စ်ကိုပြောခဲ့တယ်လို့သိရပါတယ်။ပြီးတော့အစ္စရေးရဲ့အလျက်စစ်ပိတ်ဆို့မှုကြောင့်ဂါဇာမှာမွေးကင်းစားကလေး120တည်ဆုံခဲ့ရတယ်လို့ UNICEF ကလည်းထုတ်ပြောလာခဲ့ပါတယ်။ဟုတ်ကဲ့ဒီနေ့စူးစီးရရှိတဲ့သတင်းများကတော့ဒီများသာပဲဖြစ်ပါတယ်။ကျွန်တော်တို့နောက်နောက်ဆက်လက်စူးစီးရရှိတဲ့ဖတ်မိတဲ့သတင်းများကိုလည်းဆက်လက်မျှဝေပေးမှာဖြစ်ပါတယ်ဗျ။ကုလနာစင်ပြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။